ဒီနေ့ဆိုင်လာမျက်စက်ခွန်ရဲ့မာတက်ဂရိထောင်300ခုနှစ်စလိုင်လာမျက်စက်ခွန်ရဲ့မာတက်ဂရိ အပြည့်ပြည့်ဆိုင်ရာလူငင်းချမ်းသာကွန်အဖွဲ့ကတောင်းဆိုလိုက်တဲ့သတင်းတရင်းနာရီတိုင်းတဝယ်မြို့နယ်မှာ အဲ့လိုတုံးလေးမရှိဘူးသူကအုတ်တက်ပြီးခေါ်တယ်အဲ့ဒါမျိုးပြန်ပြန်ဆင်းပြတယ်တမရော်သတင်းမှန်ပြန်ကြားရေးအဖွဲ့ပြန်ကြားရေးဝန်ကြီးဌာနနဲ့သတင်းမီဒီယာသမားတွေနေပြည်တော်မှာတွေ့ဆုံဆွေးနွေးတဲ့အကြောင်းသတင်းပေးပို့ချက်မှာအပြည့်စုံနားဆင်ကြရပါပါဒါအပြင်အမေရိကန်တန်ယုံရှိဆန္ဒပြမှုနဲ့ဖန်ဆီးခံထားရတဲ့သူတွေရဲ့အမှုကြန့်ကြာနေတဲ့အတွက်အမျိုးသားရေးလှုပ်ရှားသူတွေဆန္
ကယောဂအတွက်မဟုတ်တဲ့အတွက်လောလောဆယ်မှာအရေးပေါ်အခြေအနေဖြစ်မကျင်ညာပဲကုသမှုမပြတ်ဘောအောင်ကာကွယ်ထိန်းချုပ်နိုင်တဲ့အဆင့်အဖြစ်ပဲတတ်မှတ်ထားရဲဆိုတဲ့အကြောင်းဒေါက်တာတန်ထွန်းအောင်ကပြောပါတယ်ပြည်သူတွေအနေနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်လာတဲ့ကြိုတင်ကာကွယ်ရေးနှိုးဆော်ချက်တွေကိုလိုင်းနာဆောင်ရွက်မယ်ဆိုရင်ယောဂဖြစ်မှုကိုကြိုတင်ကာကွယ်ကုသန
Adi to Guipo Jow. Segudam can you need it, Luna Tong Dega, Nau, Tisongabari? Salanga Nasacho yet, Nilevanga. At the Nani, you a Kalita Yau Tisong Abbey, Dinim Nabima, at that Tongs and Linney, you a Mudata Yau, Tabi Tisongeralu. Sandia Seyung, Seyung Uji, Doctor On Samming up your body. ပါတယ်ရတော့ရပါဟုတ်ပါတယ်အတီးပြပါတယ်ဗျာ။ပြောင်းပါလေရနှစ်ယောက်သုံးပါတယ်။တနည်းအားသုံးကနေ့လေနှစ်နာရီပေါ့။ဟောငါးနေ့ဆိုတာလိမ့်ကလေးပါ။ဒီနေ့မနေ့သုံးရလူကပုံတက်လေးနဲ့အမျိုးသားပါခင်ဗျာ။ရောဂါပိုးကူးစက်ခံရသူမျိုးသမီးကတော့ကျန်းမာရေးအခြေအနေတိုးတက်ကောင်းမွန်လာတဲ့လူပြောပါတယ်။တေဆုံးသွားသူတွေဟာရန်ကုန်တခုံရှိပိုင်းနဲ့တခုံစိတ်ကန်းတို့ကနေတင်ငန်းညွန်ဆန်ပြစီရင်ကိ
Luna Tong U. Changing a matter une, Tengan John Sampa Seyoma na U. Susubang, they song to Chow U, Shidabi Pibari. Solana Nasa Chow Yanyani Vainti. Tananga Loma, H1N1 Yoga Pibar, the Luna Ayang Nase Shielu, Jama Yene Agazaguni Tanaga, Topian Tabarishi. Tanana identical, Jam Wimmy Chan the Chama, H5N1, Jangatogu virus pool, do their dread. Diniga Savi, Southern Janago, Naya Didi Paytago, Tying Su Apoga, Nunjali Pare. Kalingarigo, Yoga Gusama, sewing a dread. Luzu Quarter and in it, the one Munerega, Chicken Pinya Janago. Solana Nasakonia, Diniga Savi, Donsa DNA T Paytago, Nunjaja Topian Light Up Chitello, Tying Lumwe Wunji, who hoping up your worry. ကလေးမျိုးလူစုမျိုးကိုခွဲတဲ့တဘောရဲ့ကလေးလေးလေးပါနေတယ်ဆိုတော့ကလေးလေးတွေကဆွေးနေပါဟုတ်ပါတောင်းရကလေးလေးတွေရှိတော့ကဒွေမျိုးနဲ့အတွက်ထက်တန်းကျောင်းစစ်တီကမူလကြမ်းလည်းတန်းထက်တန်းကျောင်းနေနောက်မူကျောင်းလေးတွေရဲ့ကိုသုံးတော့သူတန်းလာနေပြီပေါ့လေသုံးစက်တည်းနေသုံးစက်တည်းနေပြီထားပါတယ်ယောဂစာတူတဲ့ချက်ချံကချက်ကောင်းရင်နှစ်တောင်းကျော်ကိုတုတ်တင်ရှင်းလင်းပြီးဖြစ်ပြီးချမ်းပန်
တဝိုင်မြို့နယ်အတွင်း H5N1 ကြက်ငှက်တုပ်ကွေးရောဂါစတင်ဖြစ်ခဲ့တဲ့ area တဝိုင်မှာကြက်ချံ 6 ချံရှိနေပြီးရောဂါဖြစ်ဖို့အခြေအနေရှိတဲ့ကြက်ချံ 2 ချံကိုသတိထားစောင့်ကြည့်နေတယ်လို့လည်းသိရပါတယ်ခင်ဗျာ တီဘောအကျဉ်းထောင်မှာဖမ်းဆီးထားတဲ့သတင်းထောက်သုံးဦးကိုမြန်မာအာဏာပိုင်တွင်အနေနဲ့ချင်းချက်မရှိပြန်လွှတ်ပေးဖို့ဗြိတိန်ခြေဆိုင် Amnesty AI အဖွဲ့ရဲ့အရှိတောင်အာရှနဲ့ပစိဖိတ်ရေးရညွှန်ကြားရေးမှူးဂျိမ်းဂိုမက်စ်ကပြောပါတယ်။ဒီလိုရဟာသတင်းထောက်တွေကိုချိန်ချောက်ဖို့ကြိုးပမ်းချက်တရက်ဖြစ်ပြီးသတင်းရယူမှုတွေကိုနှုတ်ဆက်သွားအောင်လှုပ်ဆောင်ချက်လည်းဖြစ်ကြောင်းရှက်ပြင်းမြောက်ပိုင်းအပါအဝင်စည်ရေးပြပခါတွေရှိနေတဲ့ဒေသတွေမှာလူခွင့်ရေးချိုးဖောက်မှုတွေဆက်စုပ်စရာကောင်းအောင်များလာနေတဲ့အတွက်လွတ်လပ်တဲ့သတင်းထောက်တ
sejenis acau. Tapi orang terima penjajah apa kerja orang yang orang terima media itu tinggal jual lagi. Tinggal ni biro penjajah orang ini tanah mah terima media kongsi apa orang ni. Sana zaman apa orang ini tuh so terpuai mah kerja orang yang orang kulu jual lagi dah. Bumbu di sana sedap kawal itu. Tapi orang amuran itu dua betul saya kongsi dia sobi. So lain orang nasi cawan ini jasa ni. Tapi orang kat bawah topi yang kebiri nak. Di ni malah terima media itu kau itu so nak lepik balik. Aripin, jangan pernah tanya tujuh tempat hari apa ni. Tanya dah lama kan apa ni kau ni. Tempat orang lu tahu nak aku, wayang tengen pisi je ni lu, baju awang yang aku jual ni. Sepas saya kau wari ni pada bi, ubur dia. Tempat orang cie lima, tawon tengsang ni semudah ni dua bi, tungsa kau si dia lu le suara ni. Di kene suni gua, gua penjaya wangi terdapat pemilik, kau gua itu wangi baju minyak. Tempat orang terima penjaya apa tu dia aku tak, baju awang yang aku ni. ยามานั่งเรียนมีเดียกองสิเนสันนั่งเรียนพ่อวันนี้เดียวเข้ามาเลยครับเนี่ยปีแรกนี่ก็เมื่อกันตั้งยังกูสันนับใจยามาป่าวเงี้ยเรื่อยๆแผ่นสีขันหายาดูเลี้ยวเย่หมู่กูเสียเสียมาจันจารุสุบีก็มาอยู่ในเดียวเนี่ยอยู่ในเดียวดูจีดอสุมโมกูอยู่ใต้เหล่าชาตุรีก็ดีกันนี่สันนับใจกันจ้าบ้าเลยตั้งอารีป่าวเงี้ยอยู่ใต้เหล่าชาตุงาเซลล์ก็ก็มาอยู่ในเดียวยงที่เสียแล้วที่กูไปบีสันนับใจกันจ้าบ้า สนับยาดูเรียกเมื่อกันตั้งยุ่งเสียสนับยาหูจังลีซีแดนเล่เล่กุนสายอุบลีปงมาสกูนั่งเงินหัวจีนอยู่เพื่อสิมุปงมางายงาข้าวเรือเนี่ยแผ่นสีเดียสวยขนาดใหญ่อุ้งเวงกุบกุลและอุณหภูมิทงอุดมอยู่เนี่ยอุ้งเหนียวอย่างนู้นกุบยันลบีบุตั้งสูงเกจาบาลีแผ่นสีขนาดใหญ่ดูเรียกอับเปอร์เซนจัตตาบรีนีรันยงทงนิบิเมอหมู่กุมเสียสิเรตัวคู่ลูสนับยาลาลูกเจ้าบาลีมีตาเอกเล่าชาดูเรียก ก็มาอยู่ในเดียร์ยุ่งเสียมาสนับจ่ายไปเรียนหนาวฮอบเยอะไปเลยพี่ลูกเข้าใจบ้างไหมสิเอ้ยเราได้ตามมาอยู่ไหนมางงมีเยอะแต่ในเรื่องด้วยอยู่ในเรื่องก็เจ้าอาสุบังชอบเสียแล้วเย็นนี้อยู่ในบ้านเลยเย็นนี้เดี๋ยวคันยาดูเรื่องกูนี่บุตรด้วยแต่ว่าเบียร์เนี่ยจุดเด่นกากวยเอพ่อเลยเพื่อที่สามวันนี้เดี๋ยวลูกแต่ว่ามีอยู่ไหนก็ตั้งนี่ได้จิตลดดอกกุ้งเลยดอกเข็มหัวก็เปลี่ยวไปเลยแต่ว่าเบียร์จุดเด่นกากวยเอพ
ဒီကနေ့ကျွန်တော်တို့ကလည်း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 ဒီကနေ့ကျွန်
ပြည်စီဘီဒေသခံတွေသွားလာရခက်ခဲကြုံခဲ့ရပါတယ်အခုလအတွင်းရေကြီးရေရှမ်းမှုတွေကြောင့်တိုင်းနယ်ပြည်နယ်ကိုကုမှာလူပေါင်း
ဇလိုင်းလာတွင်ဖြစ်ပေါ်ခဲ့တဲ့ရေကြီးရေရှမ်းမှုတွေကြောင့်ကချင်ပြည်နယ်၊ကယားပြည်နယ်၊တနင်္သာရီတိုင်း၊မကွေးတိုင်း၊မန္တလေးတိုင်း၊စကိုင်းတိုင်း၊ပဲခူးတိုင်း၊ဧရာဝတီတိုင်းကစိုက်ပျိုးမြေအေကရှစ်တောင်းကျော်ရင်းနှီးမြုပ်ခဲ့ပါတယ်။စကိုင်းတိုင်းမှာစိုက်ပျိုးမြေအေကသုံးတောင်းကျော်၊ပဲခူးတိုင်းမှာအေကနှစ်တောင်းရှစ်ထောင်ကျော်၊ဧရာဝတီတိုင်းမှာအေကတစ်တောင်းရှစ်ထော
ကြီးရာတွေဖြစ်နိုင်တယ်လို့မိုးလေဝသပညာရှင်တွေကခန့်မှန်းထားပါတယ်ရှင် လွတ်လပ်တဲ့အားသာတဲ့ RFA ရဲ့မြန်မာပိုင်းအစီအစဉ်လေးကို ရေဒီယို နဲ့ရုပ်မြင်သံကြားကနေတပြိုင်တည်းထုတ်လွှင့်ပေးနေတာပါအခုတခါသတင်းပေးပို့ချက်တွေစက်တိုက်ထုတ်လွှင့်သွားပါမယ် တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ပြန်ကြားရေးဝန်ကြီးဌာနနဲ့သတင်းမီဒီယာအဖွဲ့အစည်းတွေဟာဒီကနေ့နေပြည်တော်ကပြန်ကြားရေးဝန်ကြီးဌာနမှာမီဒီယာကဏ္ဍဖွံ့ဖြိုးတိုးတက်ရေးဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲတစ်ရက်ကျင်းပခဲ့ပါတယ်ဒီအကြောင်းကိုတော့ကျွန်တော် RFA သတင်းတော့ကိုဝင်းကိုကိုလက်ဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာအခုကျွန်တော်ရောက်ရှိနေတဲ့နေရာတော့ပြန်ကြားရေးဝန်ကြီးဌာနမှာပါဒီကနေ့ပြန်ကြားရေးဝန်ကြီးဌာနမှာအစိုးရတက်မတော်နဲ့သတင်းမီဒီယာအဖွဲ့တွေတွေ့ဆုံပြီးတော့သတင်းမီဒီယာကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက် ဆွေးနွေးပွဲတရက်ကျင်းပခဲ့ပါတယ်တမတော်ကသတင်းမီဒီယာအချုပ်ကိုတရားစွဲဆိုတာဖမ်းဆီးတာတွေပြုလုပ်ပြီးနှစ်ဖက်တင်းမာမှုမြင့်တက်နေတဲ့အချိန်မှာအခုလိုဆွေးနွေးပွဲကျင်းပတာလည်းဖြစ်ပါတယ်တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်ချုပ်အောင်ရဲဝင်းကတမတော်ကိုအစိုးရစစ်တပ်လို့မတုံးစေခြင်းတဲ့အကြောင်းနဲ့အချမ်းမဲ့အဖွဲ့တွေလို့သတ်မှတ်ခံထားရတဲ့အဖွဲ့တွေတိုင်းရင်းသားလက်နက
ตอนนี้เสบ็ดสัญญาข้อวิริยะปัตตาลุเลยผู้บริยาตั้มรอจีเยลีมาตั้งเวนทั้งสองนี้เลยเสมอทางเรื่องก็ได้ต้องเสกุนชีเรลูโบจูอังยวิงาเปียวอะไรมาในงานสันนิษฐานกองสีกาอุติฮะโซกาสุนิเวมาเสบ็ดสัญญาข้อวิริกูตั้มรอกาบลูต้องเสวยจีเนสุรากูอคุลูชิมยาวอะไรก็เชียร์สุนิเวไลเซอร์ลูโบซาอุติยาสุนิเวลูไอลูสุนิเวพิบาสุนิเวจานอเอรีไดน่ากองนี้กูโบจูดูโบจูจีดูได้ แต่แม่ในวิดีโอนี้ก็เอ็มบีซีมาซื้อเนื้อหางยิ้มจานอ๋ออันนี้ต้องไม่มีชีวิตว่าอุจจาริกอะไรแล้วมันเป็นเช่นแบบว่าสุดท้ายแล้วตัวคือลูกคอสิ่งที่แต่แม่ขอว่าช่วยกิสาวสักเดียวแต่แม่คือลูกด้วยส่วนใหญ่ด้วยนู่นนี่เพื่อแค่เกลือกูซื้อเนื้อในลูกเขาเนี่ยเช็ดเช็ดเลยลูกเลยสิ่งที่เดียวแค่จะดูดีก็เพียวอะไรที่นี่ซื้อเนื้อมาปฏิยาเตอูรีปงมาสกุลเตเนพันซีขนาดเลยแต่เรนมารุยเกิดซะ สุดท้ายอุริปงมาชาวเซจาวกาจีเนพันซีขนาดเลยแต่เรนมารุยเกิดซะอพาวเวนแต่เรนจะอยู่ไปกับเกิดซะรีกูบ้าอพยานแล้วสุดท้ายนั่งเงินเดือดตียาวอะไรทำไมไม่ติดตาเทชาร์เรจัลเลอร์ดีรอมาทบทวนเดบุลูมาในงานเตรียมมีอาการสิกาพ่วยเวนอุเซียไลงาคุลูเปียวอะไรสวัสดีมาเดินทางสายกันเลยตัวเรดีเลชิจงตุนี่อะไรคุณอาเปียวเรดีพันซีขนาดเกิดซะรีจะสู้สู้ขนาดเกิดซะรีเตียวอะไรแต่เราเบิกอะไรตัวเบิกอะไรชุ่มเย็นมีมั้งเนาะ ตามยูโรดีแลนด์จอร์ดาอูริพิเศษส่วนนี้เพียงแล้วตู้มีกู้มีสูนุเรียบร้อยแล้วไปพิบัติงั้นจุดเด่นเชิงวิเลชั่วช้าหน่อยไหมนี่จะคุยอะไรเพียงแค่มาบอกเนี่ยไม่จำนวนว่าเราจำนวนแค่เกลียวจำนวนว่าตีเต็มเปล่าแล้วเนาะแม่บ้ามาพิบัติเรื่องสารนะคุกคุกพิบัติว่ามาตู้เบิกกับแค่กูเบิกกับแค่กูเต็มเปล่ากูยังอะไรขาดจะสูนุเรียบร้อยเนาะตู้เบิกกับอะไรเพียงแล้วสูนุจำนวนเบิกกับอะไรเพียงแล้วสูนุเรียบร้อยขาดจะรอตีตู้แค่กูแค่กูเนี่ย
ဒီကြားရဲခိုင်နိုင်ရင်စီကိုထောက်မလာတယ်။ဒါပြင်ရခိုင်ကတမရော်သတင်းမှန်ပြန်ကြားရေးကမြန်မာနိုင်ငံသတင်းမီဒီယာကောင်စီနဲ့တာတွေ့ဆုံခဲ့ရကအခုဆွေးနွေးပွဲမှာမြန်မာနိုင်ငံသတင်းသားဆရာအသင်းမြန်မာချန်နယ်လေးကိုရင်းနဲ့မြန်မာနိုင်ငံစာနယ်ဇင်းတမကရုကိုပါတွေ့ဆုံတာထူးခြားတယ်လို့လည်းပြောပါတယ်။ဒီကနေ့ဆွေးနွေးပွဲကိုပြန်ကြားရေးဝန်ကြီးဒေါက်တာဖေမြင့်ကာကွယ်ရေးဒုဝန်ကြ
So, yeah, Tamron at the Timia, where he digni soon you will look at a jar, going Google let him jagaraba. Jangon Kamayan at the Ayoma, Muyan Sainiare, Mutai, Lucia, Tetua, Turibu, Amy Machalibe,
Majakana, young Jane Chainsun, your airball, Machina de Tangarin and Lupo Guri, Kamayumian at the Ayango Dignit Sana Jagge Jabare, RFA Trenda, Gota Aka, Sabitin Dabi Valley Mission. ပြီးခဲ့တဲ့2016ခုနှစ်ဧပြီလကမရိကန်တန်ယိုရှိမှာရိုဟင်ဂျာမရှိကြောင်းဆန္ဒပြတဲ့အမှုနဲ့ဥဝင်းကိုယ်ကိုယ်နဲ့ဥနှောင်တော်လေးဥတက်မျိုးဦးနဲ့ဥနေဝင်းအောင်တို့ဟာကမာယိုမျိုးနဲ့တရားရုံးမှာပုံမှန်စကူပုံမှန်9999နဲ့အမှုရှင်ဆိုင်ပြီးအပတ်စဉ်ကြာတာရင်းနေတိုင်းရုံချင်းတက်ရောက်ရတာပါအဲ့ဒီလိုရုံချင်းပဲလာရောက်ရပြီးအမှုချမှတ်ခြင်းမရှိဘူးဆိုပြီးအမျိုးသားရေးတက်ကြ
အမျိုးသားရေးတက်ကြွလှုပ်ရှားသူတွေဟာကမာဦးမြို့နယ်တရားဝင်ရှေ့ကလမ်းကိုပိတ်ပြီးတရားသူကြီးကိုမကျင်တဲ့ကြောင်းဟောပြောပွဲလဲပြုလုပ်ခဲ့တာဖြစ်ပါတယ်။ကမာဦးတရားရုံးကတရားသူကြီးဒေါ်ဆိုးဆိုးမိုးလှုပ်ရက်ကိုကျင်တတ်မှုမရှိဘူးလို့ဟောပြောပွဲမှာပြောဆိုသူတဦးဖြစ်တဲ့မအေးအောင်ကပြောဆိုလိုက်ပါတယ်။တရားသူကြီးဒေါ်ဆိုးဆိုးမိုးရှင်တရားသူကြီးဆိုလားတရားရေးဌာနမှာတိကျမှန်ကန်
ဒီကနေ့ပြုလုပ်တဲ့ပွဲမှာရန်ကုန်နဲ့မန္တလေးမြို့တွေမှာရှိတဲ့မြို့ချင်းမြန်မာရဟန်းပြည်မှာတမကအပွဲကလည်းထုတ်ပြန်စာထုတ်ပြန်ကြေညာခဲ့ပြီးအဲ့ဒီထုတ်ပြန်ချက်ကိုရှန်တန်ဃာတော်တွေကဖတ်ကြားခဲ့ပြီးကမာရုတရားသူကြီးဒေါ်ဆူဆူမိုးကိုမကျင်နဲ့ကြောင်းဟောပြောကြတာပါမတရားမှုအမှုစီမီချုံနောင်အမိတ်ထုတ်ပြန်ထားတော့ အယတအစိုးရဒီမိုကရေစီလူကြီးများကိုလည်းမျိုးချင်းမြန်မာရန်တော်နဲ့တမကအကြမ်းမြန်မာပြည်မန္တလေးဘွဲ့မှာတည်တံ့စွာကံွက်ရှုံးကြလိုက်ပါသည်ဟောပြောပွဲကို၂နာရီကျော်ကမာရုတရားရုံးရှေ့မှာပြုလုပ်ခဲ့ပါတယ်ဝန်ကြီးတစ်ပါးကမြို့သားရေးသမားတွေကိုတေးတင်အောင်ပြုလုပ်နေတယ်ဆိုပြီးစာရေးဆရာတန်ထွန်းမော်လမြိုင်ကဟောပြောခဲ့ပါတယ်ဟိုလောက်ကောင် ဘုန်းကြီးကဘာပြောလဲဆိုတော့အိုးနေသားကရတယ်လို့အုံးကိုအေးလောက်ကောင်ဆိုသိပါပြီအဲ့တော့နေသားကရတယ်3000ရတယ်9000ရလို့ပြဿနာတက်ပါတယ်ဆိုပြီးတော့သဘုတ်လေလွင့်ရှောက်ပြောနေတာဒါလည်းအမျိုးသားရေးတွေကိုသေးသေးရုံညံ့အောင်လုပ်ပြီးတော့အမျိုးသားရေးဖိနှိပ်မှုပါပဲမျိုးသားရေးဖိနှိပ်မှုတွေကိုအဲ့ဒီလို လာလောက်ကောင်ကြီးပြောတာကိုမိဒီယာကလည်းခါတဲ့ကိုကြီးကြီးကြဲကြဲကိုထည့်နေကြတယ်။တာရေးဆရာအောက်တန်းစားတွေကလည်းအဲ့ဒီအချင်းမြင့်မရှိတဲ့ဆွတ်ဆွဲချက်တွေကိုထပ်ပံပြီးတော့ဖြန့်ဖြူးနေတာကိုလည်းတွေ့ရတယ်။အဲ့တော့ပြည်သူပြည်သားကြမှာအမျိုးသားရေးတွေကိုညှိုးနွမ်းအောင်အမျိုးသားရေးညှိုးနွမ်းအောင်လှုပ်ဆောင်နေတာကိုရက်ဆိုင်မှာလို့ဒီနေရာနေ့တောင်းဆိုပါတယ်။ ဒီနေ့စန္ဒပြပွဲနဲ့ဟောပြောပွဲကိုအမျိုးသားရေးတက်ကြွလှုပ်ရှားသူတရားနီးပါးလာရောက်ခဲ့ကြပါတယ်ခင်ဗျာ RFA ရှင်မြန်တဲ့ညစီစဉ်တွေကို87.7ဂျူရူနဲ့ニュースကိုင်းဂျူရူတွေကနေတစ်ချိန်တည်းတစ်ပြိုင်နက်အံ့ယူကြည့်ရှုနိုင်ပါတယ်တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်စီစဉ်တွေကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ် လွတ်လပ်တဲ့အာရှသံRFA မြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်သူ့ဝါရှင်တန်DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေတာပါ။ကချင်ပြည်နယ်ကစစ်ဘေးဒုက္ခသည်တွေကိုပြည်내အစိုးရကရိတ်ခါနဲ့အခြေခံပစ္စည်းတွေထောက်ပံ့နေတဲ့အပြင်ဒုက္ခသည်တွေရေရှည်ရပ်တည်နိုင်ဖို့အတွက်ကိုအတံမွေးဝမ်းကြောင်းတင်ဒန်း15ခုဖွင့်လှစ်ပြီးတင်ပေးနေပါတယ်။ပြည်내လူမျိုးဝင်ကြီးဒေါက်တာသင်းလွင်ကို
ဒီလိုလည်းရှိဒီစီပီရှောင်ဒီကိုကိုကြီးကလေးဆောင်ပြီးလည်းအချိန်တွေတို့ပြောက်ပါခင်ဗျာဆရာတို့ရဲ့စကူးစိတ်တန်းတာလေဒီလိုတစ်ဖက်ကစာဝင်ကြီးအတွက်ထောက်ပံ့ပေးနေတယ်လို့တစ်ဖက်ကလည်းရေရှည်တည်ထောင်ရဖြစ်စင်းနေတကူစဉ်းစားရပါတယ်ရေရှည်ဆိုတော့က
ဒီတက်ဘက်ဆောင်ပြည်သူများကဒီမှာ6နှစ်လောက်နေကြတာတဲ့ခါမှာနောက်ဒီမှာနေတဲ့တော်မှာဘာတွေကြံသွားတယ်လဲဆိုတာရေးကြည့်တာပဲစံစီစာဘယ်တော့ရတယ်ဆိုတာလဲသူတို့အတွက်ဘာတွေကြံသွားတယ်ဆိုတာသိရေးကြည့်ပါတယ်အဓိကတော့နိုင်ငံတော်ရဲ့အတိုင်ပင်ကပုံပေါ်တော့အောင်စားစုကြည်လာတော့မှာလည်းပြောပါတယ်နံပါတ် 1 ปัญญาจารย์เนี่ยสว่าโวเคชั่นแอดูเคชั่นโวเคชั่นแอดเทรนนิ่งอ่ะแล้วโวเคชั่นแอดูเคชั่นเต็มมวยปัญญาเนี่ยเต็มมวยตินานโหไปได้อยู่เนี่ยไม่กล้าอู้ไอ้อันเนี่ยใส่เนี่ยปิสิดีกว่าท็อปมันไปบ่าตัวก็เลยตําแหน่งตรงๆเนาะมาดีไปเลยโวเคชั่นแอดูเคชั่นโวเคชั่นแอดเทรนนิ่งทุกคนเนี่ยไม่เอาปิสิดีกว่าไปอ่ะสรุปแล้วก็ตําแหน่งตัดไปมั้ยเปลี่ยนนี้เลยติดไปมั้ย အဲ့တော့တောင်းပန်တက်ပြီးမယ်ပြန်နေလက်တင်ပြီးမယ်အဲ့တော့တောင်းပန်တက်ပြီးမယ်ပြန်နေတင်ပြီးတယ်ဆိုတော့ကဗိုကေရှင်နယ်အက်ဂျူကေရှင်ထရိနင်းလည်းပေးတာဆိုတော့တောင်းမယ်ဆိုတော့တနမ်းနေဒီနလ၃လတော့တက်မှာအဲမတ်လာလာတယ်ပြီးချင်းကျလို့ဆိုလေးလာပေါ့လေးလာတော့တော့တင်တန်း၅မျိုးပေးပါတယ်အထူးသဖြင့်လက်လမ်းမိနိုင်တဲ့အဲမြကျင်းနားနဲ့ဝိုင်းမော် ပုံပေါ်တော့အဓိကသာပြီးပြပါတယ်နိုင်ငံတော်တန်မြာပုဂ္ဂိုလ်နိုင်ငံတော်တန်မြာယုံမှန်နေပြီးတော့ဖြူခန်းထားတဲ့စက်တင်ပေါင်း၃000လောက်အခုအားလုံးဒီတန်းပြီးဦးလာအချင်းနေလို့ရှိပါတယ်နိုင်ငံတော်ဤအတိုင်ပင်ကပုဂ္ဂိုလ်ထောက်ပံ့တဲ့တင်း၃000ကြီးတင်ွေးပညာတင်သားနဲ့အဲ့ဒီတင်ွေးပညာကိုအထောက်အပံ့ပြီးနဲ့ပစ္စည်းထောက်ပံ့တာပဲရှိပါတယ်တင်း၃000က ပထမဆုံးတင်း6000ကျော်တော့ကတော့အဲသူနိုင်ငံတော်ရဲ့တက်ပြီးကပုံပုံကြီးကြီးရုံးရဲ့ညချင်းနေပဲတင်း6000ကိုစခန်းတောင်းနိုင်ငံစခန်းတော်တော်များများကိုစံထောက်ပံ့နေတယ်စီထောက်ပံ့နေတယ်မာတိတာဘူးထောက်ပံ့နေတယ်အဲဒင်းစာထောက်ပံ့နေတယ်တင်း6000ကိုတယ်ကျန်တဲ့တင်းမထောင်ကျော်ကတော့ခုနကတမွေးပညာနဲ့တမွေးပညာကို ထောက်ပြီးတဲ့ပစ္စည်းထောက်ပံ့တဲ့အထက်မှာတော့မှာအကြောင်းကိုဒီပေါ်စံစီစာထောက်ပံ့တဲ့ရိခါထောက်ပံ့တဲ့အပိုင်းမှာတော့အဲ့ဒါတော့နောက်ပိုင်းမှာလုံးဝမသုံးတော့ပါဘူးအဲ့ဒီရိခါထောက်ပံ့တဲ့အပိုင်းကတော့ပြီးတော့ပြီးနေဆိုးရကပေးတဲ့ရံမုံတွေပေါ့ရံမုံတွေနဲ့ထောက်ပံ့မှာโอเคဒီဝန်ကြီးတို့ရဲ့ဆိုရတဲ့တန်တိကျောင်းကလားဒီမှာတော့ ကျင့်တဲ့ပြည်နယ်လုံးမှာရှိတဲ့စိကေရှောင်ပြည်တွေကိုကုညီပေးနေတဲ့ဆန်စီစာထောက်ပံ့တာပြင်ငွေကြေးတွေစုပေါင်းကုညီပေးတဲ့ပမာဏများပြောလို့ရနိုင်ပါဘူး။အချစ်ပြည်နယ်အစိုးရဖွဲ့ကပေးတာနေဆက်ဒေသနဲ့တိုင်းဒေသလေးမျိုးကပေးတာနောက်တစ်ခုကပြည်သူ့လွတ်တော်ဥက္ခရာကြီးလာတော့ကပေးတာနောက်တစ်ခုကအလူရှင်တွေကပေးတာပြည်နယ်အစိုးရဖွဲ့ကပေးတာရုံးနေတယ်တဲ့နော်ရုံးနေတယ်ဆရာတို့ ဒီကြတော့ဖြစ်နေပါဘူး။အဲဒီဟိုအကြံပေးဖြစ်နေတာကတော့နော်ဖြစ်နေတော့တင်းထောင်ချီပြီးခပ်ပန်းနေပြီပါဘယ်။နောက်ဆုံးအနေနဲ့ဒီဝန်ကြီးကလည်းတချို့ပြည်နယ်ကတယောက်ဖြစ်တဲ့အခါကျတော့ဒီကဲဆေးစခန်းတွေမှာကလုံနေကြတဲ့စိကေရှောင်ပြည်တွေကကျတော့လည်းတိုက်ပွဲတွေမင်းချမ်းလို့စစ်ပွဲတွေဖြစ်နေလို့ကဲဆေးစခန်းမှာလိုက်ကလုံနေကြတဲ့အခါကျတော့ဒီတိုက်ပွဲတွေမင်းချမ်းအောင်ဆို ပြောင်းဆိုရင်းချောင်းအောင်ဆိုလို့ကျန်လူကြီးနေတော့ဘာမှအကျဉ်းချပြေးလို့ပါခင်ဗျာ။ကျန်ရတော့နိုင်ငံတော်ကြီးအတိုင်ပင်ကလာတော့ပြောတော့တဲ့စကားတစ်ခုနဲ့ပဲပြောနေတယ်။အဲ့ဒါပါလို့ဆိုလူစုပါမှာဖြစ်လူစုပါမှာဖြစ်မယ်။အထူးသဖြင့်ငင်းချမ်းရည်ကဒီလက်နက်ကိုင်တိုက်နေကြတဲ့ဟိုဘက်ဒီဘက်နဖွဲ့တဲ့နေမြောက်ဂျားထဲမှာရှိတဲ့လူကြီးအတင်းဖွဲ့ကြီး
မကွေးတိုင်းပွင့်ပြုံမြို့မှာဘူကြောင်ဆန်အမှတ်တရကျေးရုပ်ထုစိုက်တူကိုမြို့နယ်စီပင်တိုင်းကော်မတီနဲ့ကျေးရုပ်ပြင်မြောက်ရေးကော်မတီတို့ညှိနှိုင်းဆောင်ရွက်နေပေမဲ့ကျေးရုပ်တွေလာပြီးဆယ်ရက်ကြာတဲ့အထိအတိတကျနေရာချထားလို့မပြီးသေးဘူးလို့သိရပါတယ်အပြည့်အစုံကိုမကွေးခြေဆိုင် RFA သတင်းတောက်ကိုစောတူကပေးပို့ထားပါတယ်ရှင်မကွေးတိုင်းပွင့်ပြုံမြို့ပွင့်မာလာပန်းချံအတွင်းမှာထားရှိဖို့ဘူကြောင်ကျေးရုပ်ထုဟာထုလုပ်ရာကနေသေဝီလာခဲ့ပြီးဆယ်ရက်ကျော်ကြာရှိပေမဲ့နေရာတိတိကျမဖြစ်သေးလို့ လူမှုစာမျက်နှာတွေပေါ်မှာတန်တရားစိတ်တွေနဲ့ရေးသားပြောဆိုနေကြတယ်လို့ဒေသခံတွေကပြောပါတယ်ဒီလိုဗိုလ်ချုပ်ကျေးဇူးတူကိုနေရာတောင်းခံခဲ့ရမှာပြည်သူအများစာနာနဲ့ညီတဲ့ပန်းချံဘိုလ်ရေပန်းနေရာမှာတည်ထားနိုင်ဖို့ညှိနှိုင်းနေရတဲ့ကြံ့ကြံ့နေခဲ့ရတာလို့ဖြစ်မြော်ရေးကော်မတီဥက္ကဋ္ဌဦးကျော်မင်းနိုင်ကအခုလိုပြောပါတယ်ဗိုလ်ချုပ်ပြည်မြော်ရေးဟိုဟာစီဝေးမှာကျွန်တော်တို့ကဟို
ကျေးဇူးတွေဆန္ဒဟိုအကောင့်တွေဖုန်းပေးခြင်းတွေပထမသေဆောင်အောင်ဖြစ်တယ်ဒုတိယချက်ကကျွန်တော်တို့ဟိုကျွန်တော်ပြေအပ်တဲ့နေရာမှာလည်းအခက်အခဲနေရာခက်ခဲတွေရှိတယ်ပြီးတော့ကျွန်တော်တို့ဒီကအစစ်စာတင်တဲ့အခါမှာလည်းလိုအပ်ချက်တွေရှိနေတဲ့အတွက်အခုလိုကြကြရင်ဖြစ်တဲ့အတွက်ကျွန်တော်သက်ဆိုင်ရာဒီပြည်မျိုးသူမျိုးသားပြည်သူအားလုံးကိုကျွန်တော်ဒီဟိုပုံစံကျိုးဖြစ်ရောရေးကောမဒီကိုစားနူးမျိုးကျွန်တော်မြေတားရက်ခံတောင်းပန်ခြင်းပါတယ်ခင်ဗျအဲနေဒီဆိုတာတက်လာပြီးနောက်မှာမကွေးတိုင်းအတွင်းဗိုလ်ချုပ်ကျေးဇူးသူတွေထုလုပ်တည်ထားကြတာဆိုရင်ပွင့်မြူမျိုးအပါဝင်73ရုပ်ထိရှိနေပြီလို့သိရပါတယ်ပွင့်မြူမျိုးကပြည်သူတွေကတော့ဗိုလ်ချုပ်ကျေးဇူးတည်ထားနိုင်မှာကိုဝမ်းသာနေကြပြီးအခုလိုနေရာတည်းရမဖြစ်တာကိုတော့စိုးရိမ်နေကြပါတယ်သူတို့ရဲ့ဆန္ဒကတော့ဒီလိုပါဒီလိုပဲသတင်းလာတော့ဘူးသတင်းလာတော့ကြာအခုကျွန်တော်ဒီရောက်လာတော့ကြာနိုင်လေးလာကြည့်တော့ကြာဒီရောက်လာတာတဲ့သူထားဖို့နေရာမလျှောက်ရသေးဘူးလို့ပြောကြ။ဒီသူကတော့အကောင်းဆုံးဖြစ်စီကျင်တာပေါ့နော်။ဒါနေရာကတော့ကိုတကယ်တမ်းကျတော့ဟိုဟွာနဲ့မှလွတ်လပ်ရေးကြောက်တိုင်းနဲ့မှလေ။အခုဒီတိုင်းပဲဟိုခုံလေးမပါပဲဒီတိုင်းပဲအဖြစ်ပဲတည်ထားသလိုဖြစ်နေတာ။တကယ်တမ်းကျရင်တော့ကြာနာနာရေပန်းဥယျာဉ်နားမှာပြည့်ရဲ့ရေပန်းဥယျာဉ်ပေါ်မှာပြည့်တယ်ဒီလိုလေးတော့ကြာနာထားတင်ပါလေ။ဒါကတော့မြို့ကံပြည်သူတွေကသူတို့ရဲ့ဆန္ဒကိုပြောပြခဲ့တာပါ။မြို့နယ်စီပင်သာယာရေးစီမံကော်မတီအနေနဲ့နေရအတီကြအတီးပြုနိုင်မှုပူးပေါင်းဆောင်ရွက်နိုင်အောင်တိုင်းစီမင်းကိုတင်ပြပြီးပြည်သူအများစနစ်ချိုက်တဲ့နေရာမှာကျေးဥတုထားနိုင်ဖို့ဆက်လက်တင်ပြတောင်းခံထားရတယ်လို့မြို့နယ်စီမံသာရေးကော်မတီဥက္ကဋ္ဌဦးအောင်မျိုးဆက်က RFA ကိုရှင်းပြခဲ့ပါတယ်။နေရာတစ်ပေါ့လေပန်းညာလေပေါ့ဟိုရေပန်းနေရာဝယ်လိုချင်ပါတယ်ဆိုတော့ကျွန်တော်တို့ကလည်းကဲဘိုလ်ချုပ်ကြည့်ရကြည့်ဖြစ်နေတယ်ပေါ့ကျွန်တော်တို့ကလည်းသူတို့မတားဖြစ်ချင်းနေကျွန်တော်တို့လည်းလည်းတော့ခုပြုမယ်ဆိုပြီးကျွန်တော်တို့ကလည်းဒီဘိုလ်ချုပ်ကြည့်ရကိုဒီပန်းညာလေနေရာကိုကျွန်တော်တို့ကနေရာမှတ်ချက်ရေးပြီးတော့ဟိုမြို့နယ်စီမံကိုဆက်တင်ပေးပါတယ်မြို့နယ်စီမံတင်တော့မြို့နယ်စီမံကလည်းအဲဒီသဘောထားမှတ်ချက်ကလည်းဒီလိုပါပဲဒီစီမံကော်မတီရဲ့မှတ်ချက်အတိုင်းပဲအဲသဘောကျပါလေဆိုပြီးတော့ဒီနေရာသူတို့ဒီနေရာတွေကိုပဲပေါ့အဲကျွန်တော်ဆက်ပြီးတော့ကျွန်တော်တို့တိုင်းစုအဖွဲ့ကိုဆက်လက်တင်ထားပါတယ်ခုလက်ရှိမညံတွင်မှာထားရှိမဲ့ကျေးဥတုအမြင့်ဟာကိုးပေရှိပြီးကျေးပေသာချိန်180ရှိတယ်လို့သိရပါတယ်ကုန်ကြံငွေကျသိန်း190ကကျေးသွန်းလုပ်ငန်းမှာကျသိန်းပြီးအောက်ခြေကလပ်ခုံပါဝင်300ကုန်ကြမယ်လို့သိရပါတယ်အများပြည်သူလူတိုင်းဝင်တဲ့စောင့်ရတာဖြစ်ပြီးတီထားပြီးတဲ့အခါမှာမြို့နယ်စီမံသာရေးအဖွဲ့ကိုလွှဲပြောင်းပေးရခဲ့မယ်လို့သိရပါတယ်ခင်ဗျာ။မကွေးတိုင်းပွင့်မြူမျိုးမှာစိုက်တူမဲ့ဗိုလ်ချုပ်ဆန်းအမတ်တရားကြေးရုပ်ထုအတိတကျနေရာမချရသေးတဲ့အကြောင်း RFA သတင်းတောက်ကိုဇော်ဒူးပြပုတ်ခဲ့တာပါရှင်။လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုထုတ်လင်းနေတာပါ။ပရိသတ်များရှင်။ကျမတို့ RFA စီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်။လိပ်စာကတော့ www.rfa.org/burmese ဖြစ်ပါတယ်။ဒီစီစဉ်တွေကိုအင်တာနက် Facebook စာမျက်နှာနဲ့ YouTube စာမျက်နှာတွေကနေလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပါပြီ။ RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက burmese@rfa.org ဖြစ်ပါတယ်ခင်ဗျာ။ဒီညအတွက်ရုပ်မြင်သံကြားအစီအစဉ်တွေကိုဒီမှာတင်ရနာပြီးရေဒီယိုအသံလွှင့်အစီအစဉ်တွေကိုဆက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်။